Traffic Queen Hello အခုချောအားစပင်းသွားဆက်မလို့ပါဦးနေဝေးရစပင်းဦးနေဝေးရစပင်းကိုဖြတ်ပြီးအခုချောအား beauty valley မှာစပင်းဆက်ဖို့အတွက် appointment ယူထားပါတယ်ချောစပင်းရရှည်ရရှည်လာဒါပေမဲ့အဲ့လိုမျိုးစပင်းတုံနဲ့ဆိုစပင်းပုံကလောက်ရနည်းနည်းတိတ်ပြီးတော့အဆင်မပြေဘူးပေါ့နော်တပုံရိုက်ပါရိုက်ဆိုရင်အဲကြာစပင်းရှည်ချင်တာမစောင့်ချင်တော့အဲ့စပင်းသွားဆက်မှာဖြစ်ပါတယ်အင်္ဂလိပ်ရှည်ချင်းလက်ချက်ချင်းလိုချင်းလက်ချက်ချင်းတော်တော်လေးညက်လိုက်တာနော်တော့ဒါ4လလောက်နဲ့တော်တော်ရှည်တာလို့ပြောလို့ရတယ်အခုဒီထက်ထပ်ပြီးတော့ရှည်ကျင်နေဆိုတော့သွားဆက်မှာဖြစ်ပါတယ်ကဲအဲတော့ channel တူတူသိကြည့်ပါဦးနေဝဲစပင်းပေါင်းတက်မှာဖြစ်ပါတယ်ဒီသားတော့ပြည့်နေအောင်တော့ပါဒီချောစပင်းကလောက်လာပါတော့အဲအောင်လောက်လာဖြစ်အောင်ဆက်ပါလားချောဒီနေ့ဆိုရင်စပင်းဆက်ထားတာတစ်ပတ်ရှိပါပြီခေါင်းလဲရှော်ပြီးပြီပေါ့နော်ခေါင်းလဲရှော်ပြီးသွားပြီခေါင်းရှော်ရတာလည်းအဆင်ပြေတယ်ပြီးတော့အိတ်တဲ့ခါမှာလည်းခုနကလိုမျိုးမနာဘူးပထမဆုံးဆက်လာခြင်းညတော့ခေါင်းကခုနကလိုမျိုးဆက်ထားရဲကင်ထားရဲဆိုတော့နည်းတော့ခေါင်းကျိန်တာပေါ့နော်နောက်ရက်တင်ကြတော့အဆင်ပြေတယ်ပြီးတော့ခုနကလိုမျိုးသူတို့ရဲ့ဒီမှာဆိုရင်အဲ့လိုဆက်ထားတာတိတ်ကြီးနဲ့ဆက်ထားပေါ့နော်တိတ်ပေါ့အခုနောက်ဆုံးချောလို့ဆက်တဲ့အရင်တော့ဆိုရင်ကချောတော့ဟိုတန်ကွင်းနေတယ်ချောဆက်ခူတယ်အဲ့တော့ဆိုရင်အဲ့တန်ကွင်းနေကြောင်စပင်နာတယ်ပေါ့နော်စပင်နာတယ်ပြီးအိပ်ရတာတော့မဟုတ်ဆိုလဲတိတ်အဆင်မပြေဘူးခေါင်းနာတယ်ပေါ့အခုဒီတိတ်နဲ့ဆက်တာကြတော့အဆင်ပြေတယ်အိပ်ရတယ်အဆင်ပြေတယ်သူကပြလေးပဲဖြစ်နေတာဆိုတော့လေပြီးတော့ခုနကဒီဆက်တဲ့စပင်ရတယ်ချောလို့စပင်အစ်စ်ပေါ့နော်သူတို့ VNN စပင်အစ်စ်ဆန်လာတယ်ပြီးတော့ခုနကချောလို့ခြင်းတဲ့အတိုင်းခုနက on to to လေးပေါ့နော်အဲ့လိုမျိုးကိုလည်းသူတို့ဆက်ပြီးနိုင်တယ်ပြီးတော့အချိန်ရလည်းခုနကတော့ကိုကအယောင်မဆိုးဆိုရင်မြန်တယ်ပေါ့အယောင်ဆိုးရင်တော့ခုနကတော့ဒီစပင်းဆက်တဲ့စပင်းကိုလည်းအယောင်ညှိရတယ်ကိုယ့်ရဲ့ဒီငကိုစပင်းကိုလည်းအယောင်ညှိရတဲ့အတွက်အချိန်ကနည်းနည်းပို့ပေးရတယ်ပေါ့အဲ့လိုမဟုတ်ဘူးအယောင်မဆိုးဆိုရင်တော့စပင်းဆက်တာအရင်မြန်တယ်တနားခွဲလောက်ပဲကြာတယ်ပေါ့နော်အဲ့ဒါကြတော့ချောကတော့ beauty valley မှာဆက်တာပါအဲ့တော့ကြတော့ recommend ပေးပါတယ်ချောလိုမျိုးစပင်းဆက်ချင်တယ်အဲ့လိုမျိုးလူတွေဆက်လို့ရပါတယ်လို့ကဲအားဆိုရင်နောက်ပြီးတော့ပြန်တွေ့မယ်တန်း